Dasime. Yo, yo, yo. Ngaro ye lu pwe di de, chi che mu kin me la ke bi. Tin pwe tha le ma shi. Lu myo ye tin pwe twa ne ti. Myama le sin ye la de ti. So ra le sin ne ma be shi. Japan ni chin the la de le le ga. Tai tai twin ye da be chi. Min ne nga le ti. Ho a shin sit ka ma kaung ke bu. Tia sa da de khroni ei the long the yu. Byan pa la tai mi ye phit ka ko ma shi de taung ne du. A so ya tin pyaung bi khu. Lo at da lu ru sait de pyaung le mu. Ga ri e ba jet ni de lam ma de bo ko tan chi chi. Maung de de lo maung ne best ga ri long a phan si ma shi. ဒီနေ့ဒီချားပြတ်လို့မောင်းမယ်သူကကားကြက်လို့စောင်းတယ်သူကတမ်းစီပဲလမ်းပြောမယ်ကျွန်တော်တအားရှက်ဖို့ကောင်းတယ်အားနဲ့ချက်ကိုထောက်ပြတယ်သူမှစောင့်ခြင်းမပြင်ကြဘူးရှိတဲ့နာတူးနဲ့တူကိုချင်းစာကျင်အောင်ဘူးတမ်းစီပဲနေရဝင်ကလူကပါလက်ခကြီးသွားနေမြေမှာတခုကမြေမှာစီကံမဲ့တာဆင်းလာဟုတ်တန်းစီတပ်ပီတာမစို့မြို့တော်တိုင်းဆင်းပြီးသွားစီကားလာဖို့တန်းစီတန်းစီ အဲ့တာဒီပေးတာထားပြီးလေးသားကြဆိုအလုံးမဲ့လူခွင့်ရပြေးသွားရဖို့တန်းစီတန်းစီတိုင်းပြည်ရဲ့သိခါတရားမင်းပေါ်မိခိုနေပြီတတိဝကရစီပါတီတန်းစီတန်းစီသူငယ်တဲ့ရွယ်ကစားတဲ့စိတ်ကြောင်းသားဘွားကတဲ့ကတန်းစီတက်တက်လေးချင်းနဲ့တိတ်ဟောင်းများစားတချီမကောင်းတဲ့ချင်းတွေကိုမင်းပြစ်လိုက်တော့တိတ်ကောင်းသားသွားဟုတ်လူတို့ဒါမှမဟုတ်စိတ်ကောင်းထားကြကျင့်သုံးရင်ပြီးတဲ့မှာမပြိုက်ပြစ်စို ဘေးရိုက်ခွင့်ရေးဆိုတာကတာဝန်ကျင်မှထိုက်တင်တယ်လို့ကိုကိုဂရမ်ပြောင်းလဲနေပဲဘာကြောင့်တမ ्या ကိုလိုက်ပြဖို့စီပင်ဝန်ထမ်းတွေကိုစောင့်ကြည့်ဖို့ထက်မင်းတို့ကမိုက်မပြစ်ဖို့လွဲလို့ရတယ်ကျင်တဲ့သမရာကြီးလဲဆဲလို့ရတယ်ဒါပေမဲ့လဲမျိုးသားပဲမင်းတို့တွေပဲချိုးမြမယ်ကိစ္စလေးအတွက်နဲ့ပြည်သူတွေမနေချိုးစားခဲ့တယ်ညှို့လင့်ချက်ကိုတော့လဲမထိုးကြနဲ့ချိုးတွက်ဖယ်၍တာစ
Dancy, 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 danc